မင်္ဂလာပါချစ်မိတ်ဆွေတို့ရေ Cooking with Blessing ရာနေပြန်လဲကြိုဆိုလိုက်ပါတယ်။ကဲဒီနေ့အရသာရှိတဲ့အမဲသားဟင်းကောင်းတစ်ခွက်ကိုပြန်လဲဖန်တီးကြမယ်နော်လို့သူ့ရဲ့ရှုပ်ဝက်ချက်ကတော့တံပြာတိအရင်ညစ်တက်ပြီးချက်တဲ့နီလန်းလေးပါလို့အချို့ချစ်စားဖို့တဲ့သူတွေသိကြလိမ့်မယ်နော်။ဟိုအရင်တော့က Blessing ရာဒီချက်နီးလေးကိုတင်ခဲ့ပူပါတယ်မီလီယံနဲ့ချီပြီးအားပေးကြလို့အရန်ကိုကျေးဇူးတင်ပါတယ်လို့ကဲဒီတစ်ခါလဲဒီလိုအရသာကောင်းတဲ့ဟင်းလေးကိုအခုပဲ Blessing ရာနဲ့သူချက်လိုက်ကြရအောင်ချစ်မိတ်ဆွေတို့ရေ Let's go right nowအတင်ကြမယ် Blessing တူရကီဆန်ကနေဝယ်လာတဲ့အမဲသား2ကီလိုပါရှင်သူ့မှာလေအရွတ်တွေရောအစုံပဲနော် Blessing ကအရွတ်တွေပါတဲ့ဟာကိုစားချင်လို့လေကဲတော့တိချာနဲ့ရေးဆေးပြီးတော့မှအသုံးလေးတွေကို Blessing သုံးကြမယ်နော်အသုံးတဲ့အခါမှာလေဒီအမဲသားကိုအမြောင်းလိုက်ဒီလိုပုံစံလေးအမြောင်းလိုက်ကိုလေးပေးပါလို့သူ့ရဲ့ကန့်လန့်ဆိုရင်တော့ Blessing စားတဲ့အခါမှာတော်တော်လေးကိုမကောင်းပေါ့နေနော်ကဲ Blessing ကအစီတွေကိုကြတော့ Blessing ထုတ်ပလိုက်တယ်အဒီထဲမှာမထဲတော့ဘူးဒါပေမဲ့အယုတ်ကတော့ကြိုက်တဲ့အတွက်ကြောင့်မို့အယုတ်ပါအသားပေါ့နော်အဲ့လိုပုံစံလေးကိုသုံးထားပါတယ်လို့ခဲတာဆိုရင်နော်ပထမအဆုံးအဆင့်မှာစား2ကီလိုဆိုတော့စားတစ်စုံခွဲ2စုံလောက်ထည့်လို့ရှိရင်တော့ okay တယ်နော်ငန်တော့မှာဆိုလို့ပါလို့ပြီးတော့တကြားတစ်စုံခွဲ2စုံလောက်ထည့်ပေးပါရှင်အများကြီးဆိုလဲလေကျမတို့ပမာဇက်တင်နေကြတော့မကြိုက်ဘူးလေနော်အချိုကြတော့ကဲဒါဆိုရင်စနွန်းလေးပါတစ်စုံခွဲလောက်ထည့်မယ်လက်ဖေးစုံကဲရှုပ်ဝက်ချက်ဆိုတာတော့တံမြာတီးပါရှင်ကဲဒီမှာတံမြာတီးကိုတစ်လုံးခွဲလိုက်တဲ့အခါမှာဒီတုပ်ဘက်ကို Blessing တို့ဒီမှာ2ကီလိုဆိုတော့အဲ့ဒီအရည်လေးကိုညစ်ထည့်မယ်တုပ်ဘက်လေးကိုပဲအများကြီးညစ်ထည့်လို့ရှင်စားလို့မကောင်းเนาะအဲ့ဒါကဲဒါလေးကိုပဲစနွန်းလေးပါထည့်ပြီးတော့မှ Blessing တို့အားရပါရ9မိနစ်10မိနစ်လောက်ကိုလက်နဲ့ဒီနက်ဆဆန်လေးမွေထားပေးမယ်เนาะကဲရောတမလေးမွေထားပေးမယ်ကဲ तू က step by step သွားတာเนาะ Blessing တို့အဲ့လိုစီးတက်တယ်လို့မျိုးချက်လို့လည်းရတယ် Blessing တို့အဲ့ဒီ link တွေပေးထားပါမယ်အမျိုးမျိုးချက်ထားတယ်ဒါမဲ့ဒီနည်းလေးကို Blessing တို့အရန်ကြိုက်လို့ပါလို့ပြန်ပြီးဝင်လာတာပြီးရင်ဂျင်းကိုပြန်ထောင်းမယ်ခဏအမဲသားကို Blessing တို့အဲ့လက်နဲ့တေချာနှက်ထားပြီးပြီเนาะပြီးရင်ဒီချက်သွန်နေကို10အဲ့2ကီလိုလောက်ဆိုတော့လေအနေတော်အလုံးလေးတွေ10ဥလောက်တော့လိုမယ်ရှင်။သူကအနစ်လေးတွေပါများများရချင်တယ်အတွက်ဆိုများများလေးပါလို့အဲဒါကိုကြိတ်ထားပေးမယ်ဘလန်ဒါနဲ့ညက်ညက်လေးထောင်းထားရင်လည်းရတယ်နော်ဒီလိုပုံစံအချင်းလေးဆိုရင်တော့ okay ပြီလေ။ကဲဒီလိုညက်ညက်လေးထောင်းထားပေးမယ်တော့မဟုတ်ဘလန်ဒါနဲ့ကြိတ်ထားပေးမယ်။ကဲဒုတိယအဆင့်မှာဂျင်းကိုပြန်ညစ်ထည့်မယ်။အဖတ်ထည့်ရင်လည်းရတယ်နော်ချမိတ်ဆွေတို့ Blessing ကဒီတစ်ခါအရေးလေးကိုညစ်ထည့်ပြီးတော့မှချက်တဲ့နီလန်းလေးပါရှင်။ကဲကြီးရီလေးညစ်ထည့်ပြီးပြီဆိုရင်လေချက်သွန်ဖြူကို Blessing ကလေနော် ready made ထောင်းပြီးတော့မှထည့်နေရတယ်ဒါ ready made လေးအဲ့ဒါကိုလေသုံးစုမောက်လေးထည့်ပြီးတော့မှ Blessing အဲ့ဂျင်းနဲ့ချက်သွန်ဖြူကိုပဲဒုတိယအဆင့်အနေနဲ့ပြန်ပြီးမှနေကြမယ်ကဲတော်လေးကိုနေအထဲမှာအရသာလေးတွေရောက်တော့တခြားလေးတွေနေပြီးပြီဆိုတတိယအဆင့်မှာကြတော့ Blessing တို့ဒီမှာဒီထောင်းထားတဲ့ကြက်သွန်လေးကိုထည့်မယ်လို့ကြက်သွန်ဖြူလဲဒီတိုင်းထည့်လဲထောင်းပြီးမှထည့်လဲရတယ်เนาะ Blessing တော့ ready made လေးဝယ်ထားတော့တော်တော်လေးကိုအဆင်ပြေနေတာကဲဒါလေးကိုလဲ9မိနစ်10မိနစ်လောက်ကောင်းလေးနှက်ထားပြီးမှပြီးရင်တော့နံပါတ်4အဆင့်မှာကျတော့ဒီမှာ Blessing ကသုံးထားတဲ့ paprika အမုံသူကအယောင်တင်မုံပဲသူကမဆက်ဘူးလေကလေးတွေလည်းစားလို့ရတယ်ဆိုတော့ပပရိကအမုံကိုကလေးတွေပါစားမယ်ဆိုပပရိကအမုံကို9စုံမောက်လောက်ထည့်ပေးမယ်နော်သူကအယောင်လာဖို့အတွက်ကိုထည့်ရချင်းဖြစ်ပါတယ်လို့အမဲသားဆိုလဲလေအယောင်လေးကလည်းဝင်းနေမှာစားလို့ကောင်းတာလေနော် Blessing တို့ကဲဒီအယောင်တင်ကိုကြတော့ Blessing တို့လိုအပ်လို့ရှိရင်ပြန်ထည့်မယ်နော်ကိုအယောင်လေးကိုကြည့်မှာမလိုအပ်ဘူးဆိုရင်လည်းဒီတိုင်းပဲချက်လို့ရပါတယ်လို့ကဲဒါကိုလည်းရောသမပြန်မွေးမယ်နော်ပြီးရင်တော့နောက်ဆုံးမှာစီ125 ml လောက်ကိုထည့်ပြီးအချိန်နဲ့ဆိုရင်တော့ဘယ်လောက်ရှိမလဲဆိုရင်တော့30သားလောက်ပေါ့နော်30သားလောက်30သားကြော်ပေါ့အဲ့လိုပုံစံလေးထည့်ပြီးတော့မှ Blessing တို့အဲ့မှာနန်းဆဆန်လေးပြန်မွေထားပြီးတော့မှအဲ့ဒါကိုပဲ Blessing 2နာရီလောက်နှက်ထားလိုက်တယ်အဲ့လိုမျိုးဆိုရင်တော့အရသာလေးတွေဟိုးအထဲမှာအားလုံးဝင်သွားပြီးတော့မှလေအရန်ကိုစားလို့ကောင်းတဲ့အမဲသားဟင်းကောင်းတစ်ခွက်ရလာမှာဖြစ်ပါတယ်လို့
blessing ရချက်တယ်လို့တစင်ပြီးတစင်လိုက်ချက်ကြည့်နော်ဒီလိုပုံစံနဲ့ချက်တချို့ကတော့ complaint တက်မှာတေးချတယ်ဟဲအမဲသားချက်ကိုဒီလိုချက်လို့မရပါဘူးเนาะဆိုမှ complaint တက်ကြလိမ့်မှာเนาะအရင်တော့ကလည်းတက်ခဲ့ဘူးတယ်စီလေးပါလေးတက်ပြီးတော့မှတေချာပြီးမှနတ်တက်ဟာမျိုးဆိုအဲ့လိုမျိုးလဲချက်ပြထားတယ်เนาะ blessing ရ link ပြန်ပေးထားပါမယ်အမျိုးမျိုးချက်ကြည့်တဲ့သဘောပါကဲစားကို blessing ရမြည်ကြည့်တဲ့အခါမှာနည်းနည်းလိုတဲ့အတွက်ကြောင့်ပြန်ထည့်လိုက်တယ်စားကိုလေးများများမထည့်နဲ့เนาะလိုတူပူလျှော့လေးပဲလုပ်ပါလို့ငန်တော့ရင်လုံးဝစားလို့မကောင်းเนาะအမဲသားကြတော့လေကဲဒါကို blessing ရက2နာရီ3နာရီလောက်နှတ်ထားလိုက်မယ်လို့ပြီးဈေးတွေပါတွေတွားပြီးပြန်လာတဲ့အခါမှာ blessing ရချက်လိုက်တာလေကဲအခုစပြီးဈေးတွေတွားပြီးပြန်လာတော့ချက်ပြီလေကဲအမအပြင်းဆုံးကို blessing ရုံဆုံးထားလိုက်တယ်ကဲရေတောင်မထည့်ရသေးဘူးเนาะ blessing တော့ဒီမဲသားကိုရေဆေးထားတော့လေသူရေလေးတွေပါထွက်လာတာအဲ့ဒီရေကိုအားလုံးခိုင်းရပါမယ်ရှင်ရေလုံးဝမထည့်ရောက်တဲ့အချိန်နေเนาะအခုချိန်မှာရေမထည့်သေးဘူးဒီရေလေးကိုသူ့ရဲ့အရေလေးတွေကိုပဲ blessing တော့ခေါင်းချက်ရပါမယ်ကဲကြည့်ပါဦးတဆင့်ပြတဆင့်ကတော့သူကလည်းသူမှွေးနေရပါအရောင်းစားလို့ကောင်းနေတာကဲရေလေးတွေခန်းစားဖြစ်နေတယ်နော် blessing ဒီအမဲသားကလေနင်းလွယ်တယ်တွေ့လားတူတကီဆန်ကအများဝယ်စားနေကြတော့တစ်ချက်စံမလို့ချင်းမစီတို့ကဒီအမဲသားပေါ်မှာတူပြီးတော့မှရေလိုတော့ပို့စားခဲ့ပါလို့ blessing ကတော့တိတ်အရောင်းကိုနူးသွားတာမျိုးဆိုရင်လည်းဤပြီးမှနူးသွားတာမျိုးမကြိုက်ဘူးလေအဲ့ဆိုဒီအတုံးလေးထဲမှာနူးလိနေတာမျိုးလေးပဲ blessing ကြိုက်တဲ့အတွက်ကြောင့်မို့ခဲရေလေးတွေအားလုံးခန်းသွားခါစားဆိုရင်တော့ blessing ရေလေးနည်းနည်းပြန်ထည့်လိုက်ရေလေးကိုထည့်ပြီးတော့မှလေဒီအေးလေးနဲ့ပြန်ထားလိုက်တယ်ဒီအတုံးလေးတွေလုံးဝကြေသွားလို့မရအောင်အဲ့ကြေသွားပြီဆိုရင် blessing မကြိုက်တော့ဘူးအမဲသားဆိုလေကဲမီးကိုလျှော့လိုက်မယ်နော်ခဏ6လောက်ရှိတဲ့အထက်မှာ4နဲ့3လောက်ကိုထားပြီးတော့မှပြန်စားဖြည်းဖြည်းချင်းစီပြန်ပြီးမှချက်ကြမယ်ကဲရေလေးကိုတစ်ခါထည့်ပြီးတော့မှပြန်ပြီးမှခန်းခါစလေးပေါ့နော်ဒီအခြေအနေလေးကတော့ကဲစိတ်ရှည်လက်ရှည်နဲ့ချက်ရပါမယ်လို့ကဲတအောင်လေးပြန်ချက်မယ်ကဲတကယ်လို့အရေးပါလေးကိုစားချင်တယ်ဆိုရင်တော့ဒီအခြေအနေလေးကတော့စားလို့ရပြီဆိုတဲ့အခြေအနေလေးပါလို့ဒါမဲ့ဒါကိုနူးအောင်ထပ်ချက်ချင်တယ်ဆိုတဲ့လူတွေအတွက်ကတော့ပြန်ပြီးမှနူးအောင်ချက်ပါလို့ပြီးရင်လေး blessing တို့ဒီမှာရှိတဲ့ဂျာမန်မဆလာလေးနဲ့အုပ်လိုက်တယ်တကယ်လို့ချင်းမစ်ဆွေတို့မှာဒီကလားလေးမဆလာရှင်းတော့ပိုကောင်းတယ်နည်းနည်းလေးထည့်ရုံလေးပဲเนาะအခုသူကမဆလာချက်လို့မဖြစ်ပြောလို့မရအောင်သူကလေဒါမဲ့အနက်လေးမွေးရုံပဲ blessing ထည့်လိုက်တဲ့တဘောပါလို့မဆလာချက်အမဲသားမဆလာတော့တတ်ရှိတာပေါ့လေနော်ကဲဒါကပူစီနာရွက်ပါလို့ blessing ရိုက်စိုက်ထားတဲ့နှမျိုးဒီဘက်ကအရင်မွေးတာနော် blessing ရေနွေးနဲ့ရေအဲ့ဒါကိုထည့်မှရေနဲ့ရေနွေးထည့်ပြီးမှအဲ့လိုစိမ့်တောက်လဲရှိတယ်အဲ့ဆိုအမဲသားစားတော့မယ်ဆိုတော့အမဲသားနဲ့တော်လိုက်လေကဲဒီအချင်းလေးလဲဆိုတွေ့ကြတယ်ဟုတ်အရန်ကိုမိုက်နေပြီနော်ကဲ blessing ကဒီအချင်းလေးဒီအရေလေးဆိုရင်တော့ blessing တော့အရန်ကိုအကြိုက်တွေ့နေတဲ့အချင်းလေးပါလို့မနူးမနတ်လေးပေါ့ဒီအတုံးလေးတွေကလုံးဝကြေသွားတဲ့အထိ blessing မချက်ဘူးအဲ့လိုကြေသွားမှလေပျော့ဣနေတာဆိုရင်လေ blessing တိတ်မကြိုက်ဘူးအဲ့ဆိုအတုံးလေးတွေမှာဣနေတာမျိုးပဲ blessing ကြိုက်တဲ့အတွက်ကြောင့်မို့ဒီအချင်းလေးဆိုရင်တော့ blessing ကစားတော့မယ်ချင်းမိတ်ဆွေတို့လည်းကြွေးပါတယ်ရှင်စားသွားပါဦးเนาะ3လောက်2တုံးလောက်တပကံလောက်စားရင်လည်းရပါတယ်ထမင်းလေးခုခဲ့ပြီးတော့မှအတူစားချင်တာเนาะကဲကြည့်ပါဦးအရေးလေးကတော်တော်လေးမိုက်အဲ့ဒီနေ့ဆိုတသားတွေကလေးတွေလည်းအရန်ကြိုက်ပြီးတော့ blessing ရဲ့အိမ်မှာဆူတောင်းတယ်လေအဲ့ဒီချိန်မှာဆူတောင်းပွဲမှာလည်း blessing ရဲ့ဒီဟင်းလေးကိုကျွေးလိုက်တော့အရန်မိုက်အရန်စားလို့ကောင်းတယ်တဲ့ဆိုတော့အရင်တော့ကလည်း blessing ရဲ့ချက်တင်ခဲ့ဘူးတဲ့နေရာမှာဒီချစ်မိဆွေတို့ friend တွေအများကြီးအရန်ကြိုက်ကြတယ်အဲ့ဒီအမဲသားချက်လေးကိုအရန်ကြိုက်တယ်တချို့ကတော့လေ complaint တက်တယ်လို့ရှိတာပေါ့လေနော် blessing ရဲ့စီးတပ်ပြီးမချက်တော့step by step ဒါကတော့ဒီတကယ်တော့တလေးချက်တဲ့ပုံစံလေးပေါ့လေဟိုးအဖိုးဖွားတွေကိုချက်ပြထားတဲ့နီလန်းလေးပေါ့လက်နဲ့ဘာစီမမတတ်ပဲနဲ့ပေါ့နော်ဒီတိုင်းပဲလက်နဲ့နေပြီးတော့မှလေဒီမီထင်းမီလေးနဲ့အဲ့လိုချက်ခဲ့တဲ့
ပုံစံလေးပါရှင်ချက်စားခြင်းနော်ဒါဆိုရင်နော်အားလုံးကြိုက်ကြလိမ့်မယ်လို့မျှော်လင့်ပါတယ်လို့အားလုံးကိုချစ်တယ် see you bye bye